ဟီကာယူဟာအိုရာကူတယောက်ဖြစ်နေတာကြောင့်လူတိုင်းရဲ့အနိုင်ကျင့်လောင်ပြောင်ခြင်းကိုခံရတဲ့ရုပ်ဆိုးဆိုးကောင်လေးတယောက်ပါဒါပေမဲ့ကျောင်းရဲ့အလန်းဆုံးကောင်မလေးနဲ့မမျှော်လင့်ပဲဆုံတွေ့ခဲ့ပြီးနောက်သူမကသူ့အပေါ်အယူမူဆွဲလန်းသွားခဲ့ရလို့သူ့ရဲ့ဘဝဟာတစ်စစ်ချိုးပြောင်းလဲသွားခဲ့ပါတယ်အရာအလုံးဟာဟီကာယူကျောင်းနောက်ကျတဲ့နေ့ကနေစတင်ခဲ့တာပါသူကျောင်းကိုရောက်သွားတဲ့အခါအတန်းပိုင်ဆရာကသူနဲ့အတူလာပါပြီးဆွဲဆောင်မှုရှိတဲ့ကောင်မလေးတယောက်ပါနောက်ကျတယ်လို့အတိပေးခဲ့တယ်ဟီကာယူကသူမရဲ့နာမည်ကအီရိုဟာဖြစ်မှန်းသိထားတယ်လို့သူမဟာယောက်ျားရှုပ်တဲ့မိန်းကလေးတယောက်ဖြစ်နာမည်ကြီးနေတာကြောင့်သူမကိုအမြင်မကြီးဖြစ်နေခဲ့ရတယ်ကျောင်းနောက်ကျတဲ့အတွက်ဆရာကသူတို့ကိုကျောင်းဆင်းရင်ရေကူးကန်တက်ရှင်းရေးလုပ်ဖို့အပြစ်ပေးခဲ့ပါတယ်ဆရာထွက်သွားပြီးနောက်အီရိုဟာကဟီကာယူရဲ့ဆံပင်ပုံစံကိုကြည့်ပြီးယွန်စရာကောင်းတယ်လို့ပြောလိုက်တာကြောင့်သူမိန်းကလေးစစ်တွေကိုဘာလို့မုန်းလဲဆိုတာပြန်လဲသတိရသွားစေခဲ့တယ်နောက်တော့အတန်းထဲမှာဟီကာယူကအီရိုဟာရဲ့ဆရာရအဖြစ်ပေးတာကိုလာလို့မှမဟုတ်ဘူးလို့တွေးထားပေမဲ့အန်သားစရာကောင်းတာကသူမဟာရေကူးကန်ကိုရောက်နေပြီးတယောက်တည်းကြိုးကြိုးစားစားတက်ရှင်ရေးလုပ်နေခဲ့တာပါဟီကာယူကသူမကိုဝင်ကူဖို့လုံတော့မတော်တဆနှစ်ယောက်သားရေကူးကန်နဲ့အတူတူပြုတ်ကျသွားခဲ့ကြလို့ရုပ်ရှင်တွေကလို့အကွက်ဆန်းကြီးဖြစ်သွားခဲ့ရတယ်နောက်ဆုံးတော့သူတို့တွေရေကူးကန်တွေကထွက်ပြီးအဝတ်စားတွေအချောက်ခံဖို့လုပ်ကြတယ်အီရိုဟာကသူ့ကိုအဝတ်စားတွေချုပ်ဖို့ပြောပေမဲ့သူကချက်ချင်းညာအင်းဆန်လိုက်တဲ့အဲ့ဒီအချိန်မှာသူမကအင်ဂျီကိုရုတ်တရက်ချွတ်ချလိုက်တာကြောင့်မိန်းကလေးစစ်တွေနဲ့မကြုံဘူးတဲ့ဟီကာယူတယောက်လက်ဖြတ်သွားခဲ့ရတယ်သူလူပြိုစင်ဖြစ်မဲ့အီရိုဟာတီးသွားပြီးအချစ်ကိုရှာဖွေဖို့အကြံပေးပေမဲ့ဟီယူကာကလက်မခံပဲစောစောကသူ့ကိုယွန်စရာကောင်းတယ်လို့ပြောခဲ့တဲ့ကိစ္စကိုပြန်လဲအနုချမ်းစီကအိမ်ပြန်ဖို့ဆုံးဖြတ်လိုက်တယ်ဒါကဟီကာယူအတွက်ခက်တက်တာရစေပေမဲ့စိတ်ထဲမှာတော့ရှုပ်ထွေးနေစေပါပဲရန်နေငယ်ကြပြီးနောက်ဟီကာယူနဲ့ယူရိုတို့အမြန်စားဆိုင်တစ်ခုစီသွားလဲကြပြီးလူမိုက်နှစ်ယောက်လိုဂိမ်းတွေအတူတူဆော့နေခဲ့ကြတယ်သူတို့ဂိမ်းဆော့နေတုန်းကျောင်းကမိန်းကလေးတစုကဟီကာယူကိုမြင်သွားပြီးလူရှုံးလို့ဆိုပြီးလာရောက်လောင်ပြောင်ကြတယ်လို့ယူရိုကိုပါသူ့လိုလူနဲ့ပေါင်းရမလားဆိုပြီးရီးတဲ့လှုပ်လာကြတယ်ဒါကဟီကာယူကိုစိတ်တူစေပေမဲ့အဲ့ဒီမိန်းကလေးတွေကဆက်လက်ရမောနေကြပြီးသူငယ်ချင်းဖြစ်သူကိုကာကွယ်ဖို့စ조사တဲ့သူ့ရဲ့ပြောဆိုချက်တွေကိုပယ်ချခဲ့ကြတယ်ဟီကာယူတစ်သက်လုံးအလောင်ပြောင်ခံခဲ့ရတာမို့စိတ်လဲတော့ဝမ်းလဲနေဖြစ်နေရရှာတယ်အဲ့ဒီအချိန်မှာပဲအခြားအတန်တစ်ခုဝင်လာခဲ့တယ်အီရိုဟာရုတ်တရက်ရောက်လာပြီးဒီရုပ်ဆိုးတဲ့ကောင်မလေးတွေကဘသူတွေလဲလိုလက်မိလိုက်တာကြောင့်အဲ့ဒီမိန်းကလေးတွေစော်ကားခံရတယ်လို့ဖြစ်ပြီးချက်ချင်းထွက်ပြေးသွားကြတယ်ဟီကာယူလည်းအီရိုဟာရဲ့လောက်ရက်ကြောင့်အံ့အားသင့်သွားခဲ့ရတယ်သူမမှာသူငယ်ချင်းမရှိလို့အေးလူလာစားတာဖြစ်ပြီးတယောက်တည်းရှိနေတာလို့ရှင်းပြတယ်ယူရိုကသူတို့နှစ်ယောက်တွဲနေကြတာလားဆိုပြီးလွဲမားစွာထင်မြင်သွားပေမဲ့ဟီကာယူနဲ့အီရိုဟာတို့နှစ်ယောက်လုံးကချက်ချင်းညှင်းဆိုခဲ့ကြတယ်မထွက်ခွာခင်မှာအီရိုဟာကစောစောကပြောခဲ့တဲ့စကားကိုပြန်လည်ရှင်းလင်းခဲ့ပြီးသူမတကယ်တော့သူ့ရဲ့ဆံပင်ပုံစံကိုယွန်စရာကောင်းတယ်လို့မထင်ပါဘူးလို့ဟီကာယူကိုအာမခံခဲ့တယ်လို့ယူရိုရဲ့ကြောင်သားရဲ့အယုတ်လေးကိုပါချစ်စရာကောင်းတယ်လို့ချီးကျူးခဲ့တယ်ဒါကသူတို့ကိုမိန်းကလေးစစ်တွေပေါ်အမြင်ပြောင်းလဲသွားစေခဲ့တယ်အဲ့ဒီနောက်မှာတော့ဒီလူမိုက်နှစ်ယောက်ဟာအီရိုဟာကတကယ်တော့လူကောင်းတယောက်ဖြစ်နိုင်တာပဲလို့စတင်တွေးတော့မိလာကြတယ်နောက်ထပ်ကျောင်းတရက်တစ်ခုမှာဟီကာယူဟာအီရိုဟာကအစ်စတဝါလမ်းမှာကောင်လေးတယောက်ကိုနမ်းနေတာကိုမြင်လိုက်ရလို့ချက်ချင်းပုံလိုက်ရတယ်အဲ့ဒီနေရာမှာနောက်ထပ်ကောင်လေးတယောက်ပါဝင်ပတ်သက်နေတာကိုသတိထားမိသွားလို့သူမသူ့ကိုနှစ်ခုတွဲနေတာလားဆိုပြီးအီရိုဟာပေါ်စိတ်တူသွားခဲ့ရတယ်သူမကိုနမ်းတဲ့ကောင်လေးကအခြားကောင်လေးကပို့ထွားတာကြောင့်ချက်ချင်းထွက်ပြေးသွားခဲ့ပြီးအဲ့ဒီလူကအီရိုဟာကိုအပြစ်ပေးဖို့ဆုံးဖြတ်လိုက်တယ်ဟီကာယူကပြေးဝင်သွားပြီးတစ်သားတို့တစ်ချောင်းနဲ့အဲ့ဒီလူကိုလိုက်ရိုက်ခဲ့တယ်အီရိုဟာကဟီကာယူကိုမနိုင်ဘူးလို့သတိပေးတာစီးပေမဲ့သူကလက်မခံပဲစွတ်တိုက်ခတ်ရာကနေအကြီးအကျယ်ရိုက်ခံလိုက်ရတယ်ဟီကာယူသတိရလာတဲ့အခါအီရိုဟာကသူ့ဘေးမှာထိုင်နေတာမို့လို့သူအဆက်ဒီဇိုင်းထွက်သွားပြီးသူမကိုထွက်သွားဖို့ပြောလိုက်တယ်ဒါပေမဲ့မမျှော်လင့်ပဲသူမကကျေးဇူးတင်တယ်အနေနဲ့သူ့ရဲ့နှုတ်ခမ်းကိုလာရောက်နှိုင်းဆိုင်ခဲ့ပါတယ်ဟီကာယူကလူတက်လုပ်ပြီးသူမကိုထွက်သွားခိုင်းခဲ့လို့သူမလဲထွက်သွားပေမဲ့သူ့စိတ်ထဲမှာတော့လုံးဝအသစ်အဆန်ဖြစ်တဲ့ခံစားချက်တစ်ခုကြံရိပ်ခဲ့ပြီးအန်သားစရာကောင်းတာကသူအဲ့ဒီခံစားချက်ကိုတကယ်သဘောကျနေခဲ့တာပါနောက်တနေ့မှာယူရိုကဟီကာယူတကိုယ်လုံးဒဏ်ရာတွေနဲ့တွေ့လိုက်ရလို့လန့်သွားခဲ့ပြီးဟီကာယူကဖြစ်ပျက်ခဲ့တဲ့မြကိုအကုန်ပြောပြလိုက်တယ်အဲ့ဒီအချိန်မှာပဲအီရိုဟာရုတ်တရက်ရောက်လာပြီးဟီကာယူကိုသူမရဲ့ရေးစားဖြစ်ပေးဖို့တိုက်ရိုက်ကြည့်တောင်းအဆိုလာတာကြောင့်အတန်းတစ်ခုလုံးဝိုင်းကြည့်ကုန်ကြတယ်ဒါကဟီကာယူကိုစိတ်တူစေတာကြောင့်သူမကိုပြက်ပြက်သားသားညှင်းပယ်လိုက်တဲ့အခါသူမကဘာမှပြန်မပြောဘဲဒီတိုင်းလက်ထွက်သွားခဲ့လို့ယူရိုတယောက်စိတ်ပူကြံရိပ်ခဲ့ရတယ်နောက်တနေ့မှာဟီကာယူကဆေးစစ်ဖို့ဆေးရုံသွားရင်အီရိုဟာတယောက်တည်းခုန်နှန်းလျားပေါ်မှာငိုနေတာကိုသတိထားမိသွားတယ်သူပြောခဲ့တဲ့စကားတွေကြောင့်သူမစီကိုတိုက်ရိုက်သွားလို့မရမှန်းသိတာကြောင့်စတော်ကလိုမျိုးသူမနောက်ကိုတိတ်တဆိတ်လိုက်သွားခဲ့တယ်နောက်ဆုံးတော့သူတို့တွေစာအုပ်ဆိုင်တစ်ခုစီရောက်လာခဲ့ကြပြီးဟီကာယူကသူမကိုဆက်လက်ချောင်းချောင်းကြည့်နေခဲ့တယ်အဲ့ဒီအချိန်မှာပဲစာအုပ်ဆိုင်ပိုင်ရှင်ကအီရိုဟာကိုတခုခုခိုးယူတယ်ဆိုပြီးရုတ်တရက်လာရောက်ဆွဆွဲပါတော့တယ်အီရိုဟာကဒီအချိန်ကိုမကြိုက်ဒါကြောင့်သူမမှာဘာမှဖုံးကွယ်မထားကြောင်းတက်တည်ပြဖို့အတွက်အဝတ်စားတွေကိုချွတ်ပြဖို့စူးစမ်းခဲ့တယ်။သူမအဝတ်စားတွေအကုန်မချွတ်မိခင်မှာပဲဟီကာယူကသူမကိုကာကွယ်ဖို့ကြားထဲကနေငေါက်ခနဲဝင်ပါလာခဲ့ပါတယ်ပြီးတော့ဆန်ရှင်ကိုအီရိုဟာဘာမှမခိုးထားကြောင်းတက်တည်ပြပေးခဲ့လို့သူမလဲပြဿနာကနေလွတ်မြောက်သွားခဲ့ရတယ်နောက်တော့မိုးရွာလာတဲ့အတွက်ဟီကာယူကအီရိုဟာကိုသူ့ရဲ့ထီကိုပေးခဲ့တယ်။သူမကထီကိုအตาရလက်ခံလိုက်ပြီးသူ့ကိုဒိတ်လုပ်ဖို့ခေါ်ခဲ့မိတဲ့အတွက်တောင်းပန်ခဲ့တယ်ပြီးတော့မှသူမအဲ့ဒီလိုလုပ်ခဲ့။ဒါကသူ့ကိုတကယ်သဘောကျလို့ပါလို့ဖွင့်ပြောလိုက်တာကြောင့်ဟီကာယူတယောက်အရာအလုံးကိုပြန်လဲတွေးတော့ရပါတော့တယ်။နောက်ထပ်ကျောင်းတရက်တစ်ခုမှာဟီကာယူကမိုးမိပြီးဖျားနာသွားတာကြောင့်သူ့မိကအိမ်မှာပဲနားဖို့ပြောပေမဲ့ကျောင်းခေါ်ချိန်ဆန်ချိန်မပြတ်ချင်တာကြောင့်စွန့်ညင်းဆန်ခဲ့တယ်သူကကျောင်းကိုအတင်းသွားခဲ့လို့ထုံးစံအတိုင်းနောက်ကျပြန်ပြီးအီရိုဟာနဲ့အတူရေကူးကန်တန်ရှင်းရေးလုပ်ဖို့ထပ်မံအပြစ်ပေးခံရပြန်တယ်အီရိုဟာကသူ့ကြောင့်ဖျားနေမှန်တတိထားမိသွားတာကြောင့်သူ့နားကိုတိုးကပ်လာပြီးမမျှော်လင့်ပဲလက်နက်လိုက်ပါတယ်ပြီးတော့သူ့ရဲ့ဖျားကိုသူမကပြန်ယူလိုက်တာပါလို့ပြောခဲ့တယ်သူမကအပြစ်ပေးခံရတယ်တန်ရှင်းရေးကိုတယောက်တည်းဆက်လုပ်ပေးမယ်လို့ကန့်လန့်ခဲ့လို့ဟီကာယူတယောက်ငေးချင်ခဲ့ရတယ်သူမထွက်သွားပြီးနောက်ယူရိုကတယောက်တည်းတနာစရာကောင်းအောင်ဖြစ်နေတဲ့ဟီကာယူစီလာကြည့်ပေးခဲ့တယ်ဟီကာယူကယူရိုကိုအခုလိုအလန်းစားကောင်မလေးတယောက်ရဲ့အနမ်းကိုခန်းစားဖို့ပြီးတဲ့နောက်မှာသူ့ရဲ့လွန်ခဲ့တဲ့နှစ်အနည်းငယ်ကဘဝကိုဘလောက်တောင်ကွဲပြားခြားနားစွာဖြစ်တန်းခဲ့တယ်လဲဆိုတာတွေးနေမိတယ်လို့ပြောပြတယ်ရုတ်တရက်ဟီကာယူကမတ်တက်ရက်ပြီးရေကူးကန်စီပြေးသွားခဲ့ပါတော့တယ်သူဟာနောက်ဆုံးမှာတော့သူ့ရဲ့မာနတွေကိုစွန့်ပစ်ဖို့အဆင်သင့်ဖြစ်သွားခဲ့ပါပြီသူကတယောက်တည်းတန်ရှင်းရေးလုပ်နေတဲ့အီရိုဟာစီတဲတဲလျှောက်သွားပြီးသူမနဲ့တွဲချင်ပါတယ်လို့ဖွင့်ပြောလိုက်တယ်သူတို့နှစ်ယောက်ဟာပျော်ရှင်စရာညီကုန်းလေးရောက်တော့မလို့မျိုးဖက်လဲတကင်းရှိနေခဲ့ကြတော့အီရိုဟာကနောက်ထပ်လပိုင်းနေငယ်ကြရင်ကြောင်းပြောင်းရတော့မယ်ဆိုတဲ့ဘုံကျဲသတင်းကိုရုတ်တရက်ထုတ်ပြောလိုက်ပါတော့တယ်
နောက်ပိုင်းမှာဟီကာယူကသူအီရိုဟာနဲ့လအနေငယ်ပဲတွဲရတော့မှာမို့လို့ဒီဆက်ဆံရေးကိုစတင်ဖို့တမ်းမလားဆိုပြီးပြန်လည်တွေဝင်နေခဲ့ရတဲ့ယူရိုကတော့သူ့ရဲ့လူမိုက်စင်တန်မြင့်မားလာတဲ့အပေါ်ဂုဏ်ပြုနေခဲ့ပါတယ်အဲ့ဒီအချိန်မှာအီရိုဟာရောက်လာပြီးဟီကာယူကိုအိမ်တူပြန်ဖို့ခေါ်ခဲ့တယ်သူကသဘောတူလိုက်ပြီးအတူတူပြန်ကြတဲ့အခါကျောင်းတစ်ခုလုံးကလူတွေကအီရိုဟာကဘာလို့သူ့လိုအသုံးမကျတဲ့လူကြီးကောင်လေးနဲ့တွဲနေရတာလဲဆိုပြီးမယုံနိုင်အောင်ဝိုင်းကြည့်ကြလို့အာယုံဆိုင်ချင်းခံခဲ့ရတဲ့ကောင်လေးတယောက်ဟီကာယူကိုလာရောက်ဆောင်းမြောင်းပြောဆိုတဲ့အခါအီရိုဟာကဘသူကဆရာကြီးလဲဆိုတာပြဖို့အတွက်သူ့မျက်နှာနာထိကပ်ပြီးဝင်ထားခဲ့တယ်ဒါပေမဲ့ဟီကာယူကလူကြားထဲကနေသူမကိုချက်ချင်းဆွဲထုတ်သွားခဲ့ပါတယ်သူကသူ့ရဲ့စိုးရိမ်စိတ်ကြောင့်အခုလိုလူများအာယုံဆိုင်တာကိုမုန်းပါတယ်လို့ရှင်းပြခဲ့တယ်အီရိုဟာကတော့သူနဲ့တက်တဲ့အရာတွေကိုသူစိမ့်တွေကလာရောက်နေချလောင်ပြောင်နေကြတာကိုမခံရနိုင်တာကြောင့်သူ့ကိုတတိရှိရှိတုံ့ပြန်ဖို့တိုက်တွန်းခဲ့တယ်သူတို့တွေအိမ်ကိုဆက်လျှောက်ပြန်ကြရင်ဟီကာယူကသူမသူအပေါ်တကယ်ပဲရိုးသားရဲ့လားဆိုတာကိုတွေးတော့နေမိတယ်အဲ့ဒီအချိန်မှာအမှတ်မထင်သူ့လက်ကသူမလက်နဲ့တွားထိမိသွားတာကြောင့်သူကတကယ်ခံစားရတာထက်ပိုပြီးကျန်းတဲ့ပြတ်သားကအလန်းစားပုံစံမျိုးချက်ချင်းဟန်ဆောင်လိုက်မိတယ်ရုတ်တရက်အီရိုဟာကတနင်္ဂနွေနေ့ကျရင်ဘာလို့မှလဲလို့လက်မေးခဲ့လို့ဟီကာယူကဗီဒီယိုဂိမ်းသွားဝယ်ဖို့ရှိတယ်လို့ပြောပြလိုက်တယ်တနင်္ဂနွေနေ့ရောက်တဲ့အခါဟီကာယူကဂိမ်းဆိုင်ကိုသွားပြီးဂိမ်းတစ်ခုဝယ်ခဲ့တယ်မဲ့မျောလင့်မထားပဲအီရိုဟာကအခြားကောင်လေးတစ်ယောက်နဲ့လမ်းလျှောက်နေတာကိုမြင်လိုက်ရလို့စိတ်ပြတ်သွားခဲ့ရတယ်အဲ့ဒီညမှာဟီကာယူကအီရိုဟာတခါတော့ကသူ့ရဲ့ဝါသနာတွေကိုပြင်းစရာကောင်းတယ်လို့ပြောခဲ့ဘူးတာကိုပြန်တွေးပြီးသူဂယုမဆိုင်ပါဘူးလို့ကိုပြန်လဲဖြောင်းဖြနေခဲ့တယ်ရုတ်တရက်သူ့ရဲ့ပြတင်းပေါက်ကိုခဲလုံးတွေနဲ့လာပေါက်တဲ့အတန်ကိုကြားလိုက်ရတယ်ဟီကာယူအပြင်ကိုလမ်းကြည့်လိုက်တဲ့အခါအီရိုဟာတယောက်တဲလို့ဖို့ပြင်ဆင်လာသလိုမျိုးအဝတ်စားပြည့်စုံနဲ့ရောက်နေတာကိုတွေ့လိုက်ရတယ်သူမကသူ့ကိုလွှမ်းလို့ဆိုပြီးသူတို့နှစ်ယောက်အနီးနားကပန်းချံတစ်ခုစီသွားခဲ့ကြတယ်ဟီကာယူကကျောင်းမှာလဲတွေ့ရတာလုံလောက်နေပြီပဲလို့ညှင်းခုန်တဲ့အခါအီရိုဟာကကျောင်းမှာတွေ့တာကတကယ်တည်းလောက်တာမှမဟုတ်တာလို့ပြောပြီးပိတ်ပစ်လိုက်တယ်ဒါကဟီကာယူကိုစောကမြင်ခဲ့ရတဲ့မြင်ကွင်းကိုပြန်တီးရသွားစေတာမို့လို့သူကအဲ့ဒီကိစ္စကိုချက်ချင်းလက်မေးလိုက်တဲ့အခါသူမအံ့တသွားခဲ့ရတယ်ဘာတတိပေးချက်မှမရှိပဲအီရိုဟာကချက်ချင်းထက်လိုက်ပြီးဟီကာယူကိုအတွဲဟိုတယ်တခုစီအတင်းဆွဲခေါ်သွားကတကားပိတ်လောက်ချပစ်လိုက်ပါတော့တယ်သူမကဟိုတယ်ရောက်တဲ့ဆောင်တွဲတွေဟာအဲ့ဒီလိုကိစ္စတွေလုပ်ရတာထုံးစံပဲလို့တွေးထားတာကြောင့်အဝတ်စားတွေကိုစတင်ချွတ်ပါတော့တယ်ဟီကာယူလည်းပြားရခတ်သွားပြီးသူမကိုလန်းနာလိုက်ရကနေနှစ်ယောက်သားနေရခတ်တဲ့အနေထားဖြစ်သွားခဲ့ကြရတယ်အဲ့ဒီမှာတင်အီရိုဟာကသူမအနေနဲ့အခုလိုမျိုးကိစ္စမျိုးကိုပထမဆုံးအချိန်လုပ်ဖူးတာပါလို့ဖွင့်ပြောပြလိုက်တယ်ဘာလို့လဲဆိုတော့ဟီကာယူကသူမကိုစိတ်ထဲကနေလွယ်ရတဲ့မိန်းကလေးလို့တိတ်တဆိတ်တန်တရားဝင်နေတာကိုမဟုတ်ကြောင်းတက်တည်ပြချင်လို့ပါဟီကာယူကသူမရဲ့ခံစားချက်ကိုနားလည်သူအာဘီသူမကအဲ့လိုမိန်းကလေးမျိုးမဟုတ်ကြောင်းတက်တည်ပြဖို့အားပေးစကားပြောလိုက်ပေမဲ့အီရိုဟာကနေမန်ကစာအုပ်တွေအရန်ဖက်လုံးနေပြီးလို့ချက်ချင်းပြန်လဲစနောက်လိုက်တာကြောင့်သူတယောက်လုံးငင်းအိုင်သွားခဲ့ရပါတော့တယ်စိတ်ပြက်လက်ပြက်ဖြစ်သွားတဲ့ဟီကာယူဟာနှစ်ယောက်စလုံးအတွက်အခုလိုအခြေအနေမျိုးကပထမဆုံးချိန်ဖြစ်နေတာကြောင့်ဘာဆက်လုပ်ရမလဲဆိုတာကိုGoogleမှာလက်ရှာပါတော့တယ်ဒါပေမဲ့စိတ်ဖိစီးမှုတွေများလာတာကြောင့်သူစိတ်တူပြီးအီရိုဟာကိုကုတင်ပေါ်မှာထားခဲ့ကအခန်းထဲကနေထွက်သွားခဲ့တယ်အိမ်ပြန်လမ်းမှာဟီကာယူကသူ့ကိုယ်သူဒေါသထွက်ပြီးငါတကယ်လို့ရှိခဲ့တာကသူမနဲ့ပုံမှန်တိုင်းစကားစမိပြောဖို့ပဲဥစားလို့အတန်ထွက်ပြီးမြေုံတောက်တီးနေခဲ့တယ်နောက်တစ်နေ့မှာဟီကာယူစေးရုံကိုတွားရင်တနင်္ဂနွေနေ့ကအီရိုဟာနဲ့အတူတူလမ်းလျှောက်နေတဲ့ကောင်လေးနဲ့ထပ်မံဆုံတွေ့ခဲ့ရတယ်သူကအစိုးဆုံးကိုတွေးထင်ပြီးအဲ့ဒီလူကိုတွားရောက်ရင်ဆိုင်ခဲ့ကအရင်ကအီရိုဟာငိုခဲ့ဘူးတဲ့ခုံနှန်းလျားပေါ်မှာနှစ်ယောက်သားအတူတူထိုင်ခဲ့ကြတယ်ဟီကာယူကအီရိုဟာနဲ့သူ့ရဲ့ပတ်သက်မှုကိုရှင်းပြပေမဲ့ဆရာဝန်ကတော့ဟီကာယူကသူမရဲ့ရေးစားဖြစ်နေရဆိုတဲ့အချက်ပေါ်လုံးဝစိတ်ဝင်စားဖို့မပြပဲအစားထိုးအနေနဲ့အီရိုဟာအကြောင်းကိုပို့ပြီးရှင်းပြဖို့စူးစမ်းခဲ့တယ်ဟီကာယူကအတန်ကျဲကျဲနဲ့ဆရာဝန်ကသူမကိုကစားနေတာပါလို့ဆွဆွဲလိုက်ပြီးနောက်ဆုံးတော့သူ့ကိုယ်သူလည်းအဲ့ဒီလိုလူမျိုးကိုဘယ်တော့မှမရှင်းနိုင်တဲ့လူကြီးကောင်လေးပါဆိုပြီးအားငယ်သွားခဲ့ရတယ်ဆရာဝန်ကသူ့ကိုလောင်ပြောင်ပြီးပြန်လဲတုံ့ပြန်ခဲ့လို့ဟီကာယူတယောက်အိမ်ကိုအမြန်ဆုံးပြေးပြန်ခဲ့ပါတော့တယ်နောက်ပိုင်းကျောင်းတက်ရက်တစ်ခုမှာဟီကာယူကကျောင်းခေါင်မိုးပေါ်ကိုသွားပြီးအီရိုဟာကိုအဲ့ဒီဆရာဝန်ကျောင်းတိုက်ရိုက်ကြီးဝင်ရောက်မင်းမြန်းခဲ့တယ်အဲ့ဒီအကြောင်းအရာကိုမပြောခင်မှာအီရိုဟာကပြီးခဲ့တဲ့တစ်ခေါက်သူတို့တွေအစင်မပြေဖြစ်ခဲ့တဲ့ကိစ္စအတွက်အရင်ဆုံးတောင်းပန်ဖို့တောင်းဆိုခဲ့တယ်ဟီကာယူကအဲ့ဒါကိုလုံးဝပေးခါပြုပြီးဆရာဝန်ကျောင်းကိုပဲစက်တိုက်ဖိအားပေးမင်းမြန်းနေတာကြောင့်အီရိုဟာကအဲ့ဒီဆရာဝန်ကငါရဲ့ရေးစားလို့ပြောပြီးဇလန်းဆင်လိုက်တာကြောင့်သူအကြီးကျယ်တုံးလို့သွားခဲ့ရတယ်ဒါပေမဲ့မကြခင်မှာပဲသူမကလင်ပြောတာပါလို့ဝန်ခံခဲ့ပြီးအဲ့ဒီဆရာဝန်ကသူမမှာပြင်းထန်တဲ့ယောဂဝေဒနာတစ်ခုရှိနေလို့ပြတ်တက်နေရတဲ့မိသားစုဆရာဝန်တက်တာဖြစ်ကြောင်းရှင်းပြခဲ့တယ်အဲ့ဒီညမှာဟီကာယူကပြင်းထန်တဲ့ယောဂရှိတဲ့မိန်းကလေးတစ်ယောက်ကိုရင်ဆိုင်ဖို့သူ့မှာဘာကြံအဆမှအစင်သင့်မဖြစ်သေးပါလားဆိုတာသိလိုက်ရတယ်ဒါကြောင့်နောက်တစ်နေ့မှာတင်သူကသူမရဲ့ဘေးမှာဟီယိုတစ်ယောက်လိုအမြဲရှိနေပေးပါမယ်လို့ချက်ချင်းကြေညာလိုက်ပါတော့တယ်ဘာလို့လဲဆိုတော့သူအီဇူမီချီရဲ့အပိုင်းမြောက်များကိုစက်တိုက်ထိုင်ကြည့်ပြီးစိတ်ကူးစိတ်တန်းတွေရရှိခဲ့လို့ပါအီရိုဟာကပြုံးလိုက်ပြီးသူမထက်လေလိုက်ပြန်တာပါလို့ပြောကတကယ်တမ်းတော့သူမမှာပန်းနိုင်ရင်ချက်ယောဂပဲရှိတာပါလို့ရှင်းလင်းခဲ့လို့ဟီကာယူတစ်ယောက်လုံးဝကိုမယုံနိုင်အောင်ဖြစ်သွားရပြန်တယ်ဒါပေမဲ့လည်းသူမကသူ့ပေါ်အဲ့ဒီလောက်ထိဂယူးဆိုင်ပေးတဲ့အတွက်တက်တာရသွားခဲ့ရတယ်။နောက်ပိုင်းမှာဟီကာယူကဆရာဝန်ကိုအီရိုဟာနဲ့တိတ်တဆိတ်တွဲနေတယ်လို့ဆွဆွဲခဲ့မိတဲ့အတွက်တွားရောက်တောင်းပန်ခဲ့တယ်စကားပြောနေကြတော့ဆရာဝန်ကအီရိုဟာရဲ့မွေးနေ့ကလာမဲ့ပတ်မှာဖြစ်တယ်လို့ရုတ်တရက်ထုတ်ပြောလာခဲ့တယ်ဟီကာယူလည်းရေးစားတယောက်ရဲ့မွေးနေ့အတွက်ဘာလို့ပေးရမှန်းလုံးဝမသိတာကြောင့်ချက်ချင်းပြရခတ်သွားခဲ့ရတယ်ဆရာဝန်ကသူ့ကိုမွေးနေ့ပွဲလေးကိုထူးခြားအောင်လုပ်ပေးဖို့တိုက်တွန်းခဲ့တယ်ဟီကာယူကသူ့ရဲ့မွေးနေ့ဖြတ်တန်းဖို့တဲ့အတွေ့အကြုံကအွန်လိုင်းပေါ်မှာပဲရှိတာပါလို့ရှက်ကိုရှက်ကန်းဝင်ခံလိုက်တာကြောင့်ဆရာဝန်စိတ်ပြတ်သွားပြီးဒီတိုင်းလက်ထွက်သွားခဲ့လို့ဟီကာယူတယောက်တည်းသူဟာဘလောက်တောင်အသုံးမကျတဲ့လူလဲဆိုတာသိပြီးစိတ်တက်ကြကြံရစ်ခဲ့ရတယ်နောက်တစ်နေ့မှာသူတို့အိမ်တူပြန်ကြတော့ဟီကာယူကအီရိုဟာကိုဘလိုရာမျိုးတွေကိုသဘောကျလဲလို့အနေရခက်စွာလမ်းမေးခဲ့တယ်အီရိုဟာကမျောလင့်မထားပဲသူ့ရဲ့အိမ်ကိုလာလဲခြင်းတယ်လို့ပြောလာတာကြောင့်သူ့မှာညှင်းဆန်ဖို့နေလမ်းမရှိခဲ့ပါဘူးအိမ်ရောက်တဲ့အခါဟီကာယူရဲ့အမေကသူ့သားကမိန်းကလေးတယောက်ကိုအိမ်ခေါ်လာနိုင်ခဲ့လို့အံ့အားသင့်သူအားခဲ့ရတယ်အီရိုဟာကရင်ကြီးကြီးမိတ်ဆက်ခဲ့ရင်မဲ့ဟီကာယူရဲ့အမေကတော့သူ့သားမှာရေးစားရနေပြီဆိုတဲ့အချက်ကိုအသေးတန်လက်ခံနိုင်အောင်စူးစမ်းနေရဆဲပါဟီကာယူရဲ့အခန်းထဲရောက်တဲ့အခါအီရိုဟာကသူမအနေနဲ့သူ့ရဲ့တကယ်ပုံစံအမှန်ကိုဖုံးကွယ်မထားတဲ့ဟီကာယူရဲ့ဘာရှင်းကိုသဘောကျတာပါလို့ဝန်ခံခဲ့တယ်ပြီးတော့သူတို့နှစ်ယောက်အီဇူမီချီကိုအတူတူထိုင်ကြည့်ခဲ့ကြပြီးသူမရဲ့ပွင့်လင်းမြင်သာမှုရှိတဲ့စိတ်နေစိတ်ထားကဟီကာယူအပေါ်ကောင်းမွန်တဲ့အထင်ကြီးမှုကိုခြံထားရစေခဲ့တယ်
ဒီချက်ကြောင့်စိတ်လှုပ်ရှားသွားတဲ့ဟီကာယူကသူမရဲ့လက်ကိုအตาအရာဆုပ်ကင်လိုက်ပြီးသူမကသူ့ရဲ့အပေါ်အခုလိုလက်ခံပေးတဲ့အတွက်ဘလောက်တောင်ကျေးဇူးတင်ကြောင်းပြောရင်းသူမရဲ့ဆံပင်ကိုအနေရခတ်စွာလန့်ကင်လိုက်တယ်။အီရိုဟာကပြုံးလိုက်ပြီးသူမရဲ့ဆံပင်ကိုလာကင်တာထပ်စရင်သူမကသူ့ကိုနမ်းခဲ့ရတွေကပိုပြီးအများကြီးများနေရသေးရဲ့ဆိုပြီးစနောက်ခဲ့တယ်။သူတို့နှစ်ယောက်နမ်းဖို့အတွက်တဖြည်းဖြည်းချင်းအနားတို့ကလာခဲ့ကြတော့ဟီကာယူရဲ့အမေကရုတ်တရက်အခန်းထဲဝင်လာခဲ့ပြီးသူ့သားမင်းကလေးတယောက်ကိုနမ်းရော့မဲ့မြင်ကွင်းကိုမြင်လိုနီးပါးဖြစ်သွားခဲ့ရလို့လန့်ပြီးလက်ထဲကကိမုံကိုပါမတော်တဆချပစ်လိုက်ပါတော့တယ်။နောက်တစ်နေ့မှာဟီကာယူကယူရိုကိုအီရိုဟာရဲ့လာမဲ့မွေးနေ့ကြောင်းပြောပြပြီးသူတို့နှစ်ယောက်စလုံးဗာလက်ဆောင်ဝယ်ပေးရမလဲဆိုတာဝေခွဲမရဖြစ်နေခဲ့ကြတယ်။ဘေယူရိုကမြေတဲ့ရုံးလုံကြီးကိုတင်ယူဖို့အကြံပေးခဲ့ပြီးဟီကာယူကအဲ့ဒါအလန်းစားစိတ်ကူးပဲလို့ဆုံးဖြတ်လိုက်တယ်။ပြီးနောက်ယူရိုရဲ့အကူအညီနဲ့အတူဟီကာယူဟာအီရိုဟာအတွက်လက်လုံမွေးနေ့လက်ဆောင်တစ်ခုကိုနောက်ဆုံးမှာတော့အောင်မြင်စွာဖန်တီးနိုင်ခဲ့ပါတယ်။ရန်နေငယ်ကြပြီးနောက်ဟီကာယူရဲ့အမေကအပန်းဖြေပန်းချန်လက်မှတ်တွေကိုတိတ်တဆိတ်ပေးခဲ့ပြီးအီရိုဟာကိုဖိတ်ခေါ်လိုက်ဖို့တိုးတိုးလေးပြောခဲ့တယ်။သူကသူမကိုလက်မှတ်အကြောင်းချက်ချင်းပြောပြလိုက်တဲ့အခါအီရိုဟာအရန်ကိုစိတ်လှုပ်ရှားသွားပြီးအဲ့ဒီနေ့ကျရင်ကြောင်းပြေးကြရအောင်လို့တောင်းဆိုပါတော့တယ်။ဟီကာယူကသဘောတူလိုက်ပြီးသူတို့နှစ်ယောက်အပန်းဖြေပန်းချန်စီထွက်လာခဲ့ကြကအီရိုဟာကပျော်ရွှင်စွာနဲ့သူ့ကိုကစားကွင်းတစ်ခုပြီးတစ်ခုလိုက်လံဆွဲခေါ်သွားခဲ့လို့နှစ်ယောက်သားတစ်နေ့လုံးပျော်ပျော်ရွှင်ရွှင်ဖြစ်တန်းခဲ့ကြတယ်။လမ်းမှာဟီကာယူတယောက်လူပင်ပန်းပြီးဖျားကျင်တယ်လို့ဖြစ်လာခဲ့ရတယ်။နေ့ကုန်ခါနီးချိန်မှာသူတို့တွေရဟတ်ကိုအတူတူစီးခဲ့ကြပြီးအဲ့ဒီမှာတင်ဟီကာယူကအီရိုဟာကိုမွေးနေ့လက်ဆောင်လမ်းပေးလိုက်ပါတယ်။သူမကသူမရဲ့မွေးနေ့ကိုတည်နေခဲ့တဲ့အပေါ်အန်တသွားခဲ့ရတယ်လက်ဆောင်ကိုဖွင့်ကြည့်လိုက်တဲ့အခါသူမကမော်ဆီယာမဝတ်စုံကိုဝတ်ဆင်ထားတဲ့သူမရဲ့ပုံတူရုပ်လေးကိုတွေ့လိုက်ရလို့အတော်လေးချစ်စရာကောင်းတယ်လို့သဘောကျသွားခဲ့တယ်ဟီကာယူကသူမနဲ့စတွေ့ပြီးခဲ့ကသူ့ဘဝထဲမှာအန်တစရာကောင်းတဲ့အရာတွေအများကြီးဖြစ်ပျက်ခဲ့ရတာမို့လို့သူမကသူ့အတွက်တော့မော်ဆန်တဲ့အရာတစ်ခုလိုခံစားရလို့ပါဆိုပြီးအနေရခက်စွာနဲ့ရှင်းပြခဲ့တယ်သူ့ရဲ့နှလုံးသားထဲကလာတဲ့ဝန်ခံမှုကိုပြောလို့ပြီးခါနီးအချိန်မှာပဲအီရိုဟာကရှေ့ကိုရုတ်တရက်တိုးကပ်လာပြီးသူ့ကိုလက်နက်လိုက်တာကြောင့်ဟီကာယူတယောက်လုံးအီးပြောကြသွားခဲ့ရတယ်ဒါပေမဲ့လည်းသူတို့တွေအတူတူရှိဖို့လာအနေငယ်ပဲကျွန်တော်တာပါလားဆိုတဲ့အတီးကသူ့ကိုထပ်မံစိတ်မကောင်းဖြစ်သွားစေခဲ့ပြန်တယ်ရန်နေငယ်ကြပြီးနောက်ဟီကာယူနဲ့အီရိုဟာတို့ဟာအရင်ကထပ်ပုံမွေးရင်းနှီးသွားခဲ့ကြပြီးဟီကာယူကအခုဆိုသူတို့ကချစ်သူတွေဖြစ်သွားကြပြီမို့လို့သူမနဲ့ဘာမဆိုအတူတူလုံးမှန်ပြီဆိုပြီးစိတ်လှုပ်ရှားနေခဲ့တယ်ရုတ်တရက်အီဇူမီချီပေါ်လာပြီးသူ့ကိုသူမကိုနှစ်ခွတ်တွဲဖို့စူးစမ်းနေတဲ့လူရုံမာကြီးဆိုပြီးလာရောက်အဟစ်ခဲ့တယ်ဒါကသူမကိုဒေါသထွက်စေတာကြောင့်သူ့စီကိုမော်ဒန်ခိုအလင်းနှန်းတွေနဲ့လမ်းပြီးပြစ်ခတ်ပါတော့တယ်အဲ့ဒီမှာတင်ဟီကာယူအိပ်ပျော်ရာကနေလမ်းနိုးလာခဲ့ပြီးမကြသေးခင်ကသူအီရိုဟာပါဝင်ပတ်သက်နေတဲ့ထူးဆန်းတဲ့အိမ်မက်တွေစက်တိုက်မက်နေခဲ့တာပါလားဆိုတာသိလိုက်ရတယ်သူနိုးလာတဲ့အချိန်မှာပဲအီရိုဟာကကျမ်းပြင်ပေါ်မှာအိပ်ပျော်နေတာကိုသတိထားမိသွားပြီးကျောင်းစင်းတုန်းကသူမသူ့အိမ်ကိုလာလဲခဲ့ဒါကိုပြန်လဲတတိယသွားစေခဲ့တယ်ဟီကာယူကအိပ်ပျော်နေတဲ့သူမရဲ့ဓာတ်ပုံကိုရိုက်ဖို့စူးစမ်းပေမဲ့သူကတကယ်လူဒူးလူစမ်းကြီးလိုဖြစ်နေပါလားဆိုတာတတိဝင်ပြီးပြန်ရက်လိုက်တယ်ရုတ်တရက်အီရိုဟာနိုးလာပြီးဟီကာယူလည်းအိပ်ပျော်နေတာကိုသတိထားမိသွားခဲ့ကသူမသတိမိနေတော့သူမအပေါ်ဘာထူးဆန်းတဲ့အရာမှမလုပ်ခဲ့ပါလားဆိုတာသိသွားခဲ့ရတယ်နောက်တော့ကျောင်းရောက်တဲ့အခါယူရိုကဟီကာယူကိုစိတ်လွင့်နေပုံရလို့လာရောက်မင်းမြန်းခဲ့တယ်ပြီးတော့ကျောင်းဆင်းရင်ဂိမ်းတစ်တစ်ခုသွားဝယ်ကြရအောင်လို့ပြောပေမဲ့ဟီကာယူကအီရိုဟာနဲ့အိမ်တူပြန်ဖို့ရှိနေတာကြောင့်သူ့ကိုညှင်းပယ်ခဲ့ရတယ်ဒါပေမဲ့ပြန်တွေးကြည့်ပြီးတဲ့နောက်ဟီကာယူကစိတ်ပြောင်းသွားပြီးသူ့ရဲ့တူးတဲ့သောသူငယ်ချင်းကိုအဆုံးရှက်။အုံးမခံနိုင်တာကြောင့်ယူရိုနဲ့အတူတူလိုက်သွားပါမယ်လို့ပြန်ပြောခဲ့တယ်။နောက်တော့ဟီကာယူနဲ့ယူရိုတို့အမြန်စားဆိုင်တစ်ခုစီရောက်လာခဲ့ကြပြီးဟီကာယူကယူရိုကသူ့အတွက်ဘလောက်တောင်အဖိုးတန်တဲ့သူဖြစ်ကြောင်းနဲ့သူ့လိုသူငယ်ချင်းမျိုးကိုအဆုံးရှုံးမခံနိုင်တဲ့အကြောင်းရှင်းပြခဲ့တယ်ယူရိုကဟီကာယူပျော်ရွှင်ရင်သူလည်းပြောပါတယ်လို့ပြန်လဲပြောဆိုခဲ့ပေမဲ့ဟီကာယူကသူ့ရဲ့ကျင်နာမှုကိုညှင်းပယ်ခဲ့တယ်ဘာလို့လဲဆိုတော့အပြောင်းလဲဆိုတာကတကယ်အိုရာကူတွေရဲ့လမ်းစဉ်မဟုတ်လို့ပါပဲဒါကသူ့ကိုသူတစ်ခါမှမကြုံဘူးသေးတဲ့အရာတစ်ခုနဲ့တကယ်ပဲပျော်ရွှင်နိုင်ပါမလားဆိုပြီးတွေးတော့သူအေဝေသွားစေခဲ့တယ်နောက်တစ်နေ့မှာဟီကာယူကသူကာယတန်းမှာအီရိုဟာနဲ့တူတူကြနေတာကိုသတိထားမိပေမဲ့သူမသူ့ကိုလက်လန်းပြတဲ့အချိန်မှာပဲသူမကိုမမြင်ချင်းအောင်ဆောင်ပြီးလက်ထွက်သွားခဲ့တယ်သူလက်ထွက်သွားတဲ့အချိန်မှာတင်မင်းကလေးတယောက်ကနှက်ပြောသီးခုံကိုနင်းမိပြီးသူ့ရှေ့မှာတင်ငေါက်ခနဲလဲကျသွားခဲ့ရတယ်ဟီကာယူကသူမကိုထူပေးဖို့လုပ်ပေမဲ့သူမကအတုံးမကျတဲ့အိုရာကူကောင်လေးကသူမရဲ့လက်ကိုလာကန်ရမလားဆိုပြီးအော်နှလုံးသားတို့မျိုးဆက်ဆုပ်ရင်ရှာပြခဲ့တယ်ယူရိုကအဖြစ်အပျက်အားလုံးကိုမြင်သွားပြီးဟီကာယူကိုလာမေးတဲ့အခါဟီကာယူကတကယ်အိုရာကူဆရာကြီးတယောက်လိုမျိုးသူဒီလိုຢာတွေကိုကြုံဘူးနေကြမို့လို့အသားကျနေပါပြီလို့ပြန်ပြောခဲ့တယ်နောက်ပိုင်းမှာဟီကာယူတယောက်တည်းတန်းထဲမှာထိုင်နေတော့အီရိုဟာကအိမ်တူပြန်ဖို့အတွက်သူ့ကိုလာခေါ်ခဲ့တယ်ဒါပေမဲ့ဒီတစ်ခေါက်မှာတော့ဟီကာယူကထူးထူးဆန်းဆန်းပုံစံမျိုးနဲ့သူမရဲ့ကမ်းလှမ်းမှုကိုပြက်ပြက်သားသားညှင်းပယ်လိုက်တာကြောင့်သူမစိတ်တူပြီးသူ့ကိုအတန်းထဲမှာပဲတယောက်တည်းထားခဲ့ပါတော့တယ်ဟီကာယူကသူ့ကိုသူလူဦးတူကြီးပါလားဆိုပြီးဆဲဆိုနေခဲ့မိတယ်ဘာလို့လဲဆိုတော့သူမအကြောင်းကိုပဲတောက်လျှောက်အိမ်မက်ရောင်နေမိပြီးသူမကိုထုတ်မပြောနိုင်လို့ပါသူ့ကိုသူအပြစ်တင်စိတ်ပြက်နေတော့မှာပဲနောက်ထပ်မိန်းကလေးတယောက်သူ့စီလျှောက်လာခဲ့တယ်သူမကတော့စောကနှက်ပြောသီးခုံနေမိပြီးလဲကျသွားတဲ့မိန်းကလေးဖြစ်ပြီးသူမရဲ့နမီကအာရီစာဖြစ်ပါတယ်သူမကဟီကာယူကသူ့ကိုသူနာကျင်အောင်လုပ်တော့မလားလို့တွေးမိပေမဲ့သူကအတုံးမကျတဲ့ကောင်မို့လို့သူမတကယ်တမ်းတော့ view မဆိုင်ပါဘူးဆိုပြီးထွက်သွားဖို့ပြင်ဆင်လိုက်တယ်သူမမထွက်ခွာခင်မှာဟီကာယူကသူမကိုလန့်ထားလိုက်ပြီးအချစ်အကြောင်းကိုလက်မိလိုက်တာကြောင့်ထူးဆန်းလုံးနဲ့မိကုံးမို့လို့သူမအန်တသွားခဲ့ရတဲ့အဆုံးမှာတော့အာရီစာကအချစ်အကြောင်းနဲ့သူခံစားနေရတဲ့ထူးဆန်းတဲ့ခံစားချက်တွေအကြောင်းရှင်းပြခဲ့ပြီးဒါကအချစ်ကိုစတင်ခံစားရတဲ့လူတွေအတွက်ပုံမှန်ဖြစ်ရဖြစ်စင်ပါပဲလို့ဖွင့်ပြောပြလိုက်သူမကဒါကိုတက်တည်ပြခဲ့ပြီးအာရီစာကဟီကာယူအပေါ်ထူးဆန်းတယ်လို့ခံစားရဆဲဖြစ်ပေမဲ့ဟီကာယူကတော့သူမကတကယ်တော့လူကောင်းတယောက်ပါလားဆိုတာသတိထားမိသွားခဲ့ရတယ်နောက်တစ်နေ့မှာဟီကာယူကအီရိုဟာကိုလာခေါ်ဖို့သူမရဲ့အတန်းစီသွားခဲ့ရင်မဲ့ဒီတစ်ခေါက်မှာတော့သူမဘက်ကညှင်းပယ်သူဖြစ်နေခဲ့ရတယ်သူမကသူ့စီကနေသူမရဲ့လက်ကိုယုံဖယ်လိုက်တာကြောင့်ဟီကာယူတယောက်ဆွန့်သွားခဲ့ရတယ်ဘာလို့လဲဆိုတော့သူကလေးဘဝတုန်းကလည်းမိန်းကလေးတယောက်ကသူ့အပေါ်အဲ့ဒီလိုမျိုးလုပ်ခဲ့ဘူးလို့ပါပဲဟီကာယူကချက်ချင်းပဲသူ့ရဲ့အတန်းအတဲကိုပြန်လာခဲ့ပြီးတယောက်တည်းထိုင်နေခဲ့မိတယ်ရုတ်တရက်အာရီစာရောက်လာပြီးဟီကာယူတစ်ခုခုထိခိုက်အောင်လုပ်မလားလို့လာကြည့်ပေးပေမဲ့သူကတော့အဲ့လိုမျိုးမလုပ်ပါဘူးလို့ညှင်းဆိုခဲ့ပါတော့တယ်အဲ့ဒီစာသူကအီရိုဟာနဲ့ဖြစ်ပျက်ခဲ့တဲ့မြကိုအာရီစာကိုရင်ဖွင့်လိုက်ပြီးသူ့ဘဝမှာအကြောင်းကကပ်ပြပွဲတုန်းကကောင်မလေးတယောက်ပဲသူ့ကိုကခွင့်ပေးပြီးအဖော်လုပ်ပေးခဲ့ဘူးတယ်လို့ပြောပြခဲ့တယ်ဟီကာယူရဲ့ဇလန်းကိုကြားရတဲ့အခါအာရီစာစိတ်မကောင်းဖြစ်သွားပြီးသူ့ကိုအားပေးစကားပြောဖို့စူးစမ်းခဲ့ပါတယ်အဲ့ဒီအချိန်မှာတင်သူမကဟီကာယူသာဆံပင်ပုံစံပြောင်းလိုက်ရင်တော်တော်လေးချုံးမွေးရဲ့ကောင်လေးတယောက်ဖြစ်လာနိုင်တယ်ဆိုတာသတိထားမိသွားလို့သူ့ကိုချက်ချင်းထိုင်ခိုင်းပြီးသူမရဲ့ဆံပင်ညက်ကကြီးနဲ့
အတုံးဆောင်တွေကိုထုတ်လိုက်ပါတော့တယ်ဒါပေမဲ့သူမဆက်မင်းမရသေးခင်မှာပဲအီရိုဟာရုတ်တရက်ရောက်လာပြီးအာရီဆာကိုသူမရဲ့ရေးစားကိုလာမထိဖို့တားဆီးလိုက်တယ်အီရိုဟာကတခြားမိန်းကလေးတယောက်ဟီကာယုနဲ့အနီးကပ်ရှိနေတာကိုမကြိုက်ပါဘူးဘာလို့လဲဆိုတော့တခြားသူကသူ့ရဲ့ကောင်းကွက်တွေကိုမြင်သွားမှစိုးရိမ်လို့ပါသူမကအာရီဆာကိုသူတို့နှစ်ယောက်တည်းထားခဲ့ဖို့ပြောလိုက်လို့ဟီကာယုဆွတ်သွားခဲ့ရတယ်ဘာလို့လဲဆိုတော့သူကအီရိုဟာနဲ့လမ်းခွဲပြီးပြီလို့ထင်ထားခဲ့လို့ပါအာရီဆာကမထွက်ခွာခင်မှာဟီကာယုကိုအခုလိုကပြပွဲမှာအတူတူကပေးမဲ့နောက်ထပ်ကောင်မလေးတယောက်ရှာတွေ့သွားတဲ့အတွက်ဂုဏ်ပြုပါတယ်လို့ပြောခဲ့လို့အီရိုဟာတယောက်စိုးရိမ်စိတ်ဝင်သွားခဲ့ရတယ်နောက်တော့ဟီကာယုနဲ့အီရိုဟာတို့အတန်းထဲမှာနှစ်ယောက်တည်းကြံခဲ့ကြပြီးအီရိုဟာကသူမကိုယ်တိုင်ဘလောက်တောင်ကိုယုံကြည်မှုကင်းမဲ့နေရတဲ့အကြောင်းပြောပြတယ်ဒါပေမဲ့ဟီကာယုကကြားဖြတ်ပြီးသူကိုယ်တိုင်ကသာပို့ပြီးယုံကြည်မှုအားနည်းနေတာဖြစ်ပြီးသူမအတွက်သူကမပြည့်စုံဘူးလို့ခံစားရလို့စိုးရိမ်နေရတာပါလို့ဖွင့်ပြောလိုက်တယ်သူကသူမအတွက်အကောင်းဆုံးຢာတွေကိုပဲပေးချင်လို့ပါနှစ်ယောက်လုံးစိတ်လှုပ်ရှားသွားခဲ့ကြပြီးသူတို့ရဲ့ပြဿနာတွေကိုဖြေရှင်းဖို့အတွက်တယောက်ကိုတယောက်ဖက်လဲတကင်းရှိခဲ့ကြတယ်အဲ့ဒီညမှာဟီကာယုရဲ့အမေကအီရိုဟာနဲ့ဆက်ဆံရေးအကြောင်းလာမေးခဲ့တယ်ဘာလို့လဲဆိုတော့သူ့သားကပုံမှန်ကလေးတယောက်လိုဖြစ်လာလို့အန်တားနေလို့ပါဒါပေမဲ့ဟီကာယုကတော့ပုံမှန်ကလေးဖြစ်ဖို့အတွက်ဂရုမစိုက်ပါဘူးဘာလို့လဲဆိုတော့သူ့ရဲ့အကြောင်းပြချက်ကအခြားအရာတစ်ခုကြောင့်ဖြစ်နေလို့ပါရန်နေငယ်ကြပြီးနောက်ယူရိုနဲ့အာရီဆာတို့ကဟီကာယုတယောက်တည်းထိုင်ပြီးတချင်းသားထောင်နေတာကိုတွေ့လိုက်ရတယ်ဟီကာယုကအီရိုဟာအကြောင်းကိုပဲတောက်လျှောက်တွေးပြီးစိတ်မပူနေမိအောင်တချင်းကိုတုံးပြီးအာယုံလို့အဲနေတာလို့ဖွင့်ပြောပြတယ်ဒါကအာရီဆာကိုစိတ်ပြက်စေတာကြောင့်သူ့ကိုတယောက်တည်းထားခဲ့ပါတော့တယ်ယူရိုကတော့သူ့ရဲ့ခံစားချက်ကိုနားလည်ပေးခဲ့ပြီးဟီကာယုကသူ့အနေနဲ့စိတ်ပန်းဖြေကိုတစ်ခုခုလုပ်ဖို့လိုအပ်ပေမဲ့ဘယ်လိုလုပ်ရမလဲမသိဘူးလို့ဝန်ခံခဲ့တယ်ယူရိုကအီရိုဟာကိုသူ့ရဲ့ခံစားချက်တွေကိုဖော်ပြဖို့အကြံပေးပေမဲ့ဒီလိုအိုရာကုမာစတာတွေကအဲ့ဒါကိုဘယ်လိုလုပ်ရမလဲလုံးဝမသိကြပါဘူးကျောင်းစင်းတော့ဟီကာယုကအီရိုဟာနဲ့အချိန်ဖြုံးချင်ပေမဲ့သူမကမုန်းဖုတ်တက်တဲ့အလန်းစားကောင်လေးတွေအကြောင်းပြသတဲ့ TV စီစဉ်ကိုတွားကြည့်ချင်လို့ဆိုပြီးမြင်လိုက်တယ်ဘာလို့လဲဆိုတော့သူမကဟင်းချက်တက်တဲ့ရောင်အားလေးတွေကိုအရန်သဘောကျလို့ပါဒါကဟီကာယုကိုစိတ်ကူးစိတ်တန်းတစ်ခုရရှိသွားစေခဲ့တယ်နောက်တစ်နေ့မှာဟီကာယုကသူကိုယ်တိုင်ဖုတ်လာတဲ့မုံတွေကိုယူဆောင်လာခဲ့လို့ယူရိုနဲ့အီရိုဟာတို့နှစ်ယောက်လုံးအံ့အားသင့်သွားခဲ့ရတယ်ပြီးနောက်အဖွဲ့သားတွေကအာရီဆာကိုပါဟီကာယုရဲ့မုံတွေကိုလာရောက်မြည်စမ်းဖို့ဖိတ်ခေါ်ခဲ့ကြပြီးအားလုံးကတကယ်သူငယ်ချင်းရင်းတွေလိုမျိုးစကားစမြည်စပြောနိုင်ခဲ့ကြတယ်အာရီဆာကအီရိုဟာကိုဘာလို့သူငယ်ချင်းမရှိတာလဲလို့မေးတဲ့အခါအီရိုဟာကအကြောင်းပြချက်ကိုရှင်းပြခဲ့တယ်အာရီဆာကတော့အီရိုဟာကိုလွယ်လွယ်ရတဲ့မိန်းကလေးမျိုးလို့မယူဆပါဘူးဘာလို့လဲဆိုတော့အဲ့လိုမိန်းကလေးမျိုးဆိုရင်ဟီကာယုလိုလူနဲ့တွဲမှာမဟုတ်လို့ပါပဲအဲ့ဒီနောက်ဟီကာယုကအာရီဆာကိုသူမကြိုက်နေတဲ့ကောင်လေးနဲ့အခြေအနေဘယ်လိုရှိလဲလို့လက်မေးခဲ့ရင်မဲ့သူမကတော့ဖြည်းဖြည်းချင်းပဲသွားနေပါတယ်လို့ပြန်ပြောခဲ့တယ်ကျောင်းဆင်းပြီးနောက်အဖွဲ့သားတွေကအာရီဆာစိတ်ဝင်စားနေတဲ့ကောင်လေးကိုတွားကြည့်ခဲ့ကြပြီးဒါကဘေးကလူတွေအားလုံးပြောင်းလဲနေတာကြောင့်ယူရိုကိုမနာလိုဖြစ်သွားစေခဲ့တယ်ယူရိုကိုအိမ်ပြန်ပို့ပြီးတဲ့နောက်အီရိုဟာကဟီကာယုကိုသူမအတွက်ကိုတက်တည်ပြဖို့စူးစမ်းပေးတဲ့အတွက်ကျေးဇူးတင်စကားပြောခဲ့တယ်ဒါကသူ့ကိုသူမစီကနေအဖက်ခံခြင်းနဲ့စိတ်ဆန္ဒဖြစ်ပေါ်စေခဲ့ရင်မဲ့ဒါကထူးဆန်းနေမှာမို့လို့စိတ်ထဲမှာပဲမျိုးသိထားလိုက်ရတယ်နောက်ပိုင်းမှာဟီကာယုကအမျိုးသမီးတွေရဲ့စိတ်နေစိတ်ထားကိုနားလည်အောင်တိတ်တင်ဂိမ်းတစ်ခုကိုထိုင်စောကြည့်ပေမဲ့မအောင်မြင်ခဲ့ပါဘူးသူကမိန်းကလေးတွေရဲ့စိတ်ကဒုံးပြန်တိတ်ပံပညာရဲ့ထက်တောင်ပိုပြီးခက်ခဲပါလားဆိုတာသဘောပေါက်သွားခဲ့ရတယ်ဒါကအီရိုဟာကြောင်းပြောင်းသွားပြီးရင်သူ့ရဲ့ခံစားချက်တွေဘာဆက်ဖြစ်မလဲဆိုတာကိုတွေးပြီးတွေးဝေသွားစေခဲ့တယ်ရန်နေငယ်ကြပြီးနောက်ဟီကာယုဖုတ်လာတဲ့ကိန်းမုံကိုအဖွဲ့သားတွေပျော်ပျော်ရွှင်ရွှင်စားနေကြတော့အာရီဆာကြိုက်နေတဲ့ကောင်လေးရောက်လာခဲ့တယ်ဒါပေမဲ့အဲ့ဒီလူကအာရီဆာကိုသူ့ရဲ့ခွေးတစ်ကောင်လိုသဘောထားပြီးပိုက်ဆံချေဖို့လာရောက်တော့အဆိုပါတော့တယ်အဖွဲ့သားတွေကအဲ့ဒီလူရဲ့ရိုင်းဆိုင်တဲ့အပြုအမူကိုကြားလိုက်ရပေမဲ့အီရိုဟာကဝင်မပါဖို့တားဆီးခဲ့တယ်ဘာလို့လဲဆိုတော့ကြားဖြတ်ရင်ပြဿနာပိုကြီးသွားနိုင်လို့ပါနောက်တစ်နေ့မှာအာရီဆာနဲ့သူမရဲ့ကောင်လေးတို့တိတ်လုံနေတော့အီရိုဟာနဲ့မတော်တဆလမ်းမှာဆုံတွေ့ခဲ့ကြတယ်အာရီဆာကသူမရဲ့ကောင်လေးကိုအီရိုဟာနဲ့မိတ်ဆက်ပေးပေမဲ့အီရိုဟာကသူငယ်ချင်းမလို့ချင်တာကြောင့်မင်းတို့ကိုရင်းနှီးအောင်မလုပ်ချင်ပဲချက်ချင်းလက်ထွက်သွားခဲ့တယ်ကျောင်းတရက်တစ်ခုမှာအဖွဲ့သားတွေစကားပြောနေကြတော့အာရီဆာရဲ့ကောင်လေးကသူမကိုအတုံးချနေတာဖြစ်ပြီးအကွက်ရှိစော်ကားပြောဆိုနေတဲ့အတန်ကိုကြားလိုက်ကြရတယ်အဲ့ဒီအချိန်မှာအာရီဆာရုတ်တရက်ရောက်လာပြီးအဖွဲ့သားတွေကိုမင်းတို့ရဲ့အမြင်ကိုလက်မေးခဲ့ရင်မဲ့အဲ့ဒီလူကသူမကိုပျော်ရွှင်အောင်ထားနိုင်မှန်းသိတာကြောင့်ဘယ်သူမှပြန်မဖြေနိုင်ခဲ့ကြပါဘူးရုတ်တရက်အီရိုဟာကလူကြားကနေထွက်သွားပြီးအာရီဆာရဲ့ကောင်လေးကိုသူမရဲ့လွယ်အိတ်နဲ့လမ်းပြီးစိတ်တူတကြီးရိုက်နှက်ပစ်လိုက်ပါတော့တယ်အာရီဆာကမြင်ကွင်းတစ်ခုလုံးကိုမြင်တွေ့ခဲ့ရင်မဲ့ဘာတော့ပြန်မှုမှမပြခဲ့ပဲကောင်လေးတို့အေကိုပဲအကြံဉာဏ်ထပ်မံနှောင်းခံခဲ့တဲ့ဟီကာယုကအာရီဆာကိုသူမရဲ့ကောင်လေးကတကယ်လူယုံမှာအဲ့ဒါရဲ့ဖြစ်ပြီးသူမကိုမကောင်းတဲ့ညီကုန်းမျိုးမကြုံစေချင်ဘူးလို့ပြောပြခဲ့လို့သူမအတော်လေးစိတ်လှုပ်ရှားသွားခဲ့ရတယ်နောက်တစ်နေ့အတန်းထဲမှာအာရီဆာကသူမအဲ့ဒီကောင်လေးနဲ့လမ်းခွဲလိုက်ပြီးဖြစ်ကြောင်းဖွင့်ပြောပြလာခဲ့တယ်ဒါကသူမရဲ့နှလုံးသားကိုအကြီးအကျယ်နာကျင်စေတာကြောင့်သူမစတင်ကိုကြွေးပါတော့တယ်ဒါကြောင့်ဟီကာယုကသူမတို့ကိုချက်ချင်းကြောင်းခေါင်မိုးပေါ်ခေါ်သွားပြီးသူတို့လာတဲ့မုံတွေကိုထုတ်ကြွေခဲ့တယ်ဘာလို့လဲဆိုတော့အချိုတက်ကအာရီဆာကိုတည်ငြိမ်သွားစေနိုင်မှန်းသိလို့ပါသူတို့တွေမုန်းစားနေကြတော့ဟီကာယုကအီရိုဟာရဲ့ဘာဆက်ကိုတုပ်ပေးလိုက်တာကြောင့်အာရီဆာတဝင်းတို့သွားခဲ့ရတယ်အီရိုဟာကသူမကိုသူငယ်ချင်းတယောက်လိုပြန်လဲနှစ်သိမ့်ပေးခဲ့ပြီးသူမကဘလောက်တောင်လူကောင်းတယောက်လဲဆိုတာပြောပြခဲ့လို့ဟီကာယုလည်းပုံမှန်ကလေးတယောက်ဖြစ်ရတာမစိုးပါလားဆိုတာနောက်ဆုံးမှသဘောပေါက်သွားခဲ့ရတယ်ရန်နေငယ်ကြပြီးနောက်ဟီကာယုကအီရိုဟာကိုစောင့်ဆိုင်နေတော့အီဇူမီချီစီကနေအားပေးစကားအချို့ရရှိခဲ့လို့စက္ကန့်နေငယ်ကြာစိတ်ကူးရင်ရောက်နေခဲ့မိတယ်အဲ့ဒီနောက်အီရိုဟာရောက်လာပြီးသူ့ကိုနိုင်ပေါင်းများစွာစောင့်ခိုင်းမိတဲ့အတွက်ချက်ချင်းတောင်းပန်ခဲ့ရင်မဲ့သူကတော့စိတ်မဆိုးခဲ့ပါဘူးသူမကသူမရဲ့အဆင့်တွေကိုမြင့်တင်လို့မရတာကြောင့်သူ့ကိုစာပြပေးဖို့တောင်းဆိုခဲ့လို့သူအရန်ကိုစိတ်လှုပ်ရှားသွားခဲ့ရတယ်အီဇူမီချီရဲ့စိတ်ကူးရင်မှုတွေကြောင့်သူကဝမ်းမြောက်ဝမ်းသာသဘောတူလိုက်ပါတော့တယ်နောက်တော့အီရိုဟာကဟီကာယုရဲ့အိမ်ကိုစာလုပ်ဖို့ရောက်လာခဲ့ပြီးသူကသူမကိုတင်းချတင်ပေးခဲ့တယ်ဟီကာယုကသူမတင်းချဘလောက်တောင်ညံပြင်းလဲဆိုတာရဲ့မိကုန်းတွေကိုဘလို့မှအပြေမထုတ်နိုင်တာကိုတွေ့ရလို့စွန့်သွားခဲ့ရတယ်ဒါပေမဲ့သူကလက်မလျှော့ပဲဆက်လက်ရှင်းပြပေးခဲ့တယ်သူမဘာမှနားမလဲပဲနှုတ်ခမ်းကိုကိုက်နေတာကိုတတိထားမိသွားတာကြောင့်သူကစာလုပ်တာကိုခဏရက်ပြီးယူရိုကိုပါဖိတ်ခေါ်ကြရအောင်လို့အကြံပြုပေမဲ့ဒါကသူမကိုပို့ပြီးစိတ်နှောက်ယှက်ဖြစ်သွားစေခဲ့တယ်အီရိုဟာအန်တာသွားရလောက်အောင်ဟီကာယုကသူမရဲ့ဘေးမှာဝင်ထိုင်လိုက်ပြီးခေါင်းကိုသူမရဲ့ပခုံးပေါ်အသားလေးတင်လိုက်ပါတော့တယ်60ခုနှစ်တွေကနာမည်ကြီးတချင်းတပုတ်လိုပါပဲဒါပေမဲ့သူကချက်ချင်းပဲသူ့ကိုယ်သူလူထုလူဆန်းကြီးဖြစ်နေပါလားဆိုတာတတိဝင်သွားခဲ့ရတယ်စမ်းကြဲတာကအီရိုဟာကအဲ့ဒီပြုမှုပေါ်ရှက်ပြုံးလေးပြုံးပြခဲ့လို့သူစိုးရိမ်စိတ်ဝင်သွားပြီးဘာဖြစ်လို့လဲလို့လက်မေးလိုက်တယ်ဘာတတိပေးချက်မှမရှိပဲဟီကာယုကသူမကိုဒီတစ်ချိန်မှာတော့တင်းတင်းကြပ်ကြပ်ဖက်လိုက်ပြီးပိုကောင်းအောင်လုပ်နိုင်ပါတယ်လို့အားပေးစကားပြောခဲ့တယ်
သူကသူ့မေအခန်းထဲလာစစ်မဲ့အရေးအယောင်မရှိဘူးလို့တွေးထားပေမဲ့တကယ်တမ်းကျတော့သူ့ရဲ့အမေနဲ့ညီလေးဖြစ်သူကတကားကြားကနေသူတို့ကိုချောင်းကြည့်နေခဲ့ကြတာဖြစ်ပါတယ်နောက်တနေ့မှာအကြောင်းကကောင်လေးချို့ကဇနီးမောင်နှံအစ်စ်ဖြစ်တဲ့ဟီကာယူနဲ့အီရိုဟာတို့အကြောင်းပြောဆိုနေကြတယ်ဘာလို့လဲဆိုတော့မစ်ဆူယာဆိုတဲ့ကောင်လေးကအီရိုဟာကဘာလို့ဟီကာယူလို့အသုံးမကျတဲ့ကောင်နဲ့တွဲရတာလဲဆိုတာမယုံနိုင်အောင်ဖြစ်နေလို့ပါဟီကာယူကြောင်းရောက်တဲ့အခါတစုံတစ်ယောက်ကသူ့စီလာရောက်ပေးအပ်တဲ့ရေးစားစာတကယ်အဲလေးရှော့တယ်တဆောင်ကိုတွေးလိုက်ရလို့စွန့်သွားခဲ့ရတယ်သူကဒါကမင်းကလေးတွေသူ့ကိုလာရောက်လောင်ပြောင်ဖို့လုပ်တဲ့ထောင်ချောက်တစ်ခုမှန်ချက်ချင်းတိလိုက်တဲ့အဲ့ဒီအချိန်မှာအာရီဆာရောက်လာပြီးဟီကာယူတယောက်ရေပန်းစားလာတဲ့ပေါ်အန်တာသွားခဲ့ရတယ်ဟီကာယူကညှင်းဆိုပြီးသူ့ရဲ့အမြင်ကိုပြောပြပေးမယ်အာရီဆာကစားပိုးတဲ့သူစီသွားတွေးဖို့တိုက်တွန်းခဲ့တယ်ဘာလို့လဲဆိုတော့သူမကအဲ့ဒီမှာမင်းကလေးတယောက်စောင့်နေလိမ့်မယ်လို့ထင်လို့ဖြစ်ပြီးတကယ်လို့သူကယောက်ျားကောင်းတယောက်ဆိုရင်ညှင်းပယ်လိုက်တယ်လို့ဆိုပါတယ်ဒါကိုကြားရတဲ့အခါဟီကာယူကစားပိုးတဲ့သူနဲ့တွားရောက်တွေ့ဆုံခဲ့ပြီးဒါကထောင်ချောက်တစ်ခုဖြစ်နေမှန်သူမအန်တာခဲ့ပါဘူးဘာလို့လဲဆိုတော့စားပိုးတဲ့သူကကောင်းလေးတဲ့ရောက်ဖြစ်တဲ့မစ်ဆူယာဖြစ်နေလို့ပါဟီကာယူကမစ်ဆူယာကိုသူအီရိုဟာနဲ့တကယ်တွဲနေတာဖြစ်ကြောင်းပြောပြလိုက်ပေမဲ့သူမလို့မင်းကလေးမျိုးကသူ့လိုလူပေါ်ဘာကိုမြင်ပြီးသဘောကျတာလဲဆိုတာသူကိုယ်တိုင်လည်းမသိပါဘူးလို့ဆိုလိုက်တယ်ဒါကမစ်ဆူယာကိုအကြီးကျယ်ဒေါသထွက်စေခဲ့ပြီးသူကိုယ်တိုင်လည်းအီရိုဟာကိုချစ်နေတာပါလို့ဖွင့်ပြောလာခဲ့တယ်မစ်ဆူယာကဟီကာယူကိုသူမကိုလက်လျှော့ပေးဖို့တောင်းဆိုပေမဲ့ဟီကာယူကဘာမှပြန်မဖြေခဲ့ပါဘူးဒါကသူ့ကိုပို့ပြီးဒေါသထွက်စေတာကြောင့်မစ်ဆူယာကသူ့ကိုအကြီးကျယ်ထိုးချစ်ပစ်လိုက်ပါတော့တယ်ဟီကာယူတတိယလာတဲ့အခါသူကမစ်ဆူယာလိုလူမျိုးကိုဘယ်တော့မှရှင်းနိုင်မှာမဟုတ်ပါလားဆိုတာသိလိုက်ရပြီးဒါကသူ့မုန်းဆုံးလူမျိုးစားပါပဲဒါပေမဲ့စိတ်ပျက်စရာကောင်းတဲ့အရာတစ်ခုကသူ့ကိုသူ့ရဲ့ဘဝမှာဘာတွေပြောင်းလဲပြဖို့လိုအပ်နေပြီလဲဆိုတာပြန်လည်ရောစေခဲ့တယ်ဟီကာယူကဖြစ်ပျက်ခဲ့တဲ့မြကိုဘယ်သူမှမသိစေချင်တာကြောင့်ကျောင်းကနေစောစောပြန်ဖို့ဆုံးဖြတ်လိုက်ပေမဲ့အင်ကိုတက်တက်မပြန်ခဲ့ပါဘူးအဲ့ဒီစားပန်းချန်ထဲမှာတယောက်တည်းအချိန်ဖြုံးရင်းအီရိုဟာလိုမင်းကလေးမျိုးကသူ့လိုကောင်ကိုရထားရတဲ့အတွက်ဘလောက်တောင်စိတ်မကောင်းဖြစ်ရမလဲဆိုတာတွေးတော့နေမိတယ်ပြီးတော့သူမသူ့ကိုတကယ်ချစ်ရလားဆိုတာတွေးဝေနေခဲ့မိတယ်ရုတ်တရက်ဟီကာယူကမင်းကလေးငယ်လေးတယောက်ငိုနေတဲ့အတန်ကိုကြားလိုက်ရလို့ချက်ချင်းပဲသူမကိုချော့မော့ပြီးဘာဖြစ်တာလဲလို့လမ်းမေးခဲ့တယ်သူမရဲ့အကိုဖြစ်သူကသူမကိုတယောက်တည်းထားခဲ့လို့လမ်းပြောက်တော့အားရမှန်းတိလိုက်ရတာကြောင့်သူကသူမကိုသူ့အိမ်မှာလာကစားဖို့ကမ်းလှမ်းခဲ့တယ်သူတို့တွေထွက်ခွာတော့မဲ့အချိန်မှာပဲအဲ့ဒီမင်းကလေးရဲ့အကိုရောက်လာခဲ့ပြီးသူကတော့မစ်ဆူယာဖြစ်နေခဲ့ပါတော့တယ်သူကဟီကာယူကသူ့ရဲ့ညီမလေးပေါ်တခုခုလှုပ်လိုက်ပြီးလို့ထင်မှတ်ပြီးသူ့ရဲ့လက်ဘင်းကိုချက်ချင်းလက်ညစ်ပါတော့တယ်ဟီကာယူကရှင်းပြဖို့စူးစမ်းပေမဲ့မစ်ဆူယာကနားမထောင်ချင်ပဲသူ့ကိုကလေးသူငယ်ပေါ်မဖွဲမရလုပ်တဲ့လူယုံမာကြီးဆိုပြီးဆွဆွဲပြောဆိုခဲ့တယ်ဟီကာယူကသူ့ကိုသူခုခံကာကွယ်ပြောဆိုပေမဲ့ဒါကမစ်ဆူယာကိုပို့ပြီးဆက်ဆုပ်ရင်ရှာသွားစေခဲ့တယ်မထွက်ခွာခင်မှာမစ်ဆူယာကဟီကာယူစီကနေအီရိုဟာကိုအတင်းကျပ်လူယူသွားမှာပါလို့ပြောခဲ့လို့ဟီကာယူတယောက်စိုးရိမ်စိတ်တွေတိုးလာခဲ့ရပြီးမစ်ဆူယာကသူ့ကိုဆက်လက်လောင်ပြောင်နေခဲ့တယ်အဲ့ဒီနောက်မစ်ဆူယာကအနီးနားမှာရဲရရှိတယောက်ရှိနေတာကိုတတိထားမိသွားတာကြောင့်သူ့ရဲ့ညီမလေးကိုအော်ဟစ်ခိုင်းလိုက်လို့ရဲတွေရဲ့အာယုံဆိုင်မှုကိုရရှိသွားခဲ့ရတယ်မစ်ဆူယာကရဲကိုလင်ညာပြောဆိုပြီးဟီကာယူကလူတူးလူဆန်းလူရှုပ်ကြီးပါလို့ဆွဆွဲလိုက်တာကြောင့်ရဲတွေကသူ့ကိုရဲစခန်းစီချက်ချင်းခေါ်ဆောင်သွားပြီးထိန်းသိမ်းထားလိုက်ပါတော့တယ်အဆုံးမှာတော့ဟီကာယူကတက်တယ်မရှိတာကြောင့်ပြန်လည်လွတ်မြောက်လာခဲ့ရင်မဲ့နောက်တစ်နေ့ကြောင်းရောက်တဲ့အခါလူတိုင်းကသူ့ကိုအရင်ကထက်ကွဲပြားခြားနားတဲ့မျက်လုံးတွေနဲ့ဝိုင်းကြည့်နေကြတာကိုသတိထားမိလိုက်ပါတော့တယ်